三门撇下好不咯？呀，三门撇下好不咯？好不？စိန်တန်းတော်ရဲ့မိတိလာမျိုးစိန်ရွှေရနာအထူးဇေယျပွဲတော်ကြီးကိုလာမယ့်စက်တင်ဘာလ16ရက်နေ့မှ20ရက်နေ့ထိမိတိလာတော်ဝင်နှန်းခမ်းမမှာ9ရက်တနိုင်ကျင်းပပြုလုပ်သွားမှာဖြစ်ပြီးစက်တင်ဘာလ19ရက်နေ့မှာတော့နိုင်ငံကျော်အမှုပညာရှင်များဖြစ်တဲ့မင်းသားဟဲဝေရန်နဲ့မင်းသမီးစိုးပြတစင်တို့ကစိန်တန်းတော်နဲ့အတူရှိနေမှာပဲဖြစ်ပါတယ်ပရိုမိုရှင်းလက်ဆောင်အနေဖြင့်ရွှေလက်စိုးရွှေကလစ်နှင့်ငွေသားအမောင်များစွာကိုလည်းကန်ဆန်းစရာမလိုပဲပေးသွားမှာဖြစ်ပြီးနှစ်ထပ်ကွမ်းကန်ဆန်းမဲ့အနေဖြင့်ငွေသား3,500ကျပ်စုကြီးကိုလည်းထပ်ဆင့်ကန်တူးခွင့်ပေးရသွားမှာဖြစ်ပါတယ်ဇေယျပွဲတော်အထူးစီစဉ်နေဖြင့်နောက်ဆုံးပေါ်စိန်တဲ့ဆိုင်းဆန်းများကို 25% နဲ့ရောင်းချပေးသွားမှာဖြစ်တဲ့အတွက်ကြောင့်စိန်တန်းတော်ရဲ့မိတိလာမျိုးစိန်ရွှေနာအထူးဇေယျပွဲနှင့်အမှုပညာရှင်များဖျော်ဖြေရေးပွဲကြီးကိုဖိတ်စာမလိုဝင်ကြေးကမဲ့ဖြစ်လို့လာရောက်အားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်တော်တော့ပြင် character နဲ့တက်ကောင်ပါဟာအမရတော့နွိနွိဆိုတဲ့ character နဲ့တက်စားမှာပါเนาะအဲ့လိုအရန်အနေအေးတဲ့အကောင်ပါလေးတက်လိုက်ရဟုတ်တယ်ဘယ်ရမ်းမတူပါဘူးဟာဟုတ်ကျွန်တော် character ကတော့ဒီထဲမှာဘညာပါเนาะတော်တော့ဘယ်လိုပြောမလဲဘယ်ရမ်းမတူပါဘူးဆောက်ကွန်းတယ်တက်ရှုပ်တယ်ပေါ့เนาะ commentator ရှုပ်တယ်ဇလန်နဲ့မပြောပါနဲ့ဘညာဆိုတဲ့ character commentator ရှုပ်တယ်တတိသားလေးပေါ့เนาะတငယ်ချင်းတွေအိမ်မှာခေါ်ထားပြီးတော့မှအဲ့လိုတကယ်ကြီးရမ်းချစ်တာပေါ့အခုကဒီ series ရဲ့တဲ့မှာအကောင်လုံးကတွတ်ဆောင်နေကြီးပဲလေဆိုတော့တောင်းအောင်ပါဘာမနိုင်ပြတော့တူအတက်တယ်နော်တော်တော်အမနိုင်ပြတာကျွန်တော်တော်တော်ရင်ခုန်ပါတယ် excited လည်းရမ်းဖြစ်ဘာလို့လဲဆိုတော့လေဟိုထူးဆန်းတယ်ကွာသိလားထူးဆန်းတယ်ဟိုတကယ် actor တွေအခုကျွန်တော်ပါတယ်ပေါ့နော် actor တွေပါပဲအောက်ဆုံးခန်းလည်းပါတယ်ကွာဆိုတော့အဲ့ဘာအဒီဆီရီးဇ်ရဲ့ပြည့်တူလေးပါကြောစုံမှုရဲဒါပေမဲ့အခုကကျတော့အဆူတော်လေးနဲ့အကုန်လုံးရောလို့တဲ့ချင်ကြတော့ဘလို့ဖြစ်မလဲဆိုတော့ကျွန်တော်ရင်သိချင်တာပေါ့နော်ပြီးတော့ specialy ပြတ်တငယ်ချင်းတယောက်ပါကွာဆိုတော့ Emran နဲ့ဆုလိုက်ပါအရှင်ကျွန်တော်တို့သူတို့ရဲ့ဒီ item လေးကျွန်တော်တိကျချင်တယ်ပေါ့နော်တော့မရိုက်ခင်ကစနေပြီနေဘလို့ဖြစ်မှလည်းအရင်သိပြီတိချင်နေပြီဆိုပြီးအရင်ခွေးနေပြီးတော့သူ့နဲ့သွားကြိုက်ကွာအေးပြီးတော့ကြိုက်တာကျွန်တော်ကြိုက်ရသူ့နဲ့ကြိုက်ရဆိုတော့ဟုတ်အဟောအဟောလေးဘာလို့ဆိုတော့ကျွန်မမရဲ့အဲ့တော့ MTV ရဲ့ပူလာမသိဘူးအမေကတခါပြောတော့အဲဘာလဲဟာ MTV ရဲ့မယ်ဆိုရင်တော့ငါတို့စမတက်ဘူးတဲ့တို့ဆောင်လည်းမလို့ဘူးပေါ့နော်ပြီးလို့ပြောပြီးခါကျမှပြန်လာဒီ series နာမည်ကြည့်တော့ Emran ဖုန်းလို့ဟမ်တွေ့တော့မယ်ဘောမို့တဲမဆောင်တဲ့ဆိုတော့အဲ့လို plot တွေပါကြီးကြတော့မနိုင်လေရောလေသူများ music video လည်းဖြစ်တော့အားလာလို့တော့ကြောက်ဘူးဒါပေမဲ့တကယ်တမ်းဖုန်းလည်းပြောလို့ရှိရင်ဟိုနေ့ကကျွန်တော် reading လုပ်လို့ရှိမှာ Emran ရဲ့ဒီ script reading ဟာတော်တော်ဆင်းပြီးရဲ့ပုံမှန်တဲ့မလားတကယ်ချင်းနေစကားပြောသလိုပဲလေဖြစ်တယ်တကယ်ဟုတ်ပျော်လဲပျော်တယ်ကိုတကယ်ချင်းနဲ့တရုတ်ဆောင်မှာဆိုတော့လေကို stress လဲကြောက်အောင်ပါတော့ကိုမသိတဲ့သူဆိုလို့ရှိရင်တော့ဘလူရာပို့ပြီးတော့ခက်ခဲမလဲမသိဘူးအဲ့လိုအားနာမှာနဲ့ပါနဲ့ဆိုတော့ပြီးတော့သူเนี่ยအရှင်းမှာလဲကြောင်ညာရင်မှာလဲစုံဘူးတော့အရင်အရှင်းပြန်ခီးအောင်တောက်ဘူးပဲဆိုတော့တော်တော်ခင်နေပြီပေါ့နော်ညအထဲမဟုတ်ပါဘူးအဲ့တော့ဟိုအဲ့ရိုက်တော့လေသူ့ကိုအစ်တယောက်လိုတွေးလိုက်ရအမြင်နေချနေထုတ်မဟုတ်ပဲနဲ့မြင်နေချ blank မဟုတ်ပါနဲ့နောက်ကျောက်လိုနေအရန်အော်ကတေဘယ်ရီဒင်းမှာဆိုသူအဲတော့ script ကိုတော့တိတ်မကြက်ဘူးတိတ်ကြက်ပြီးမပြောဘူးလက်တန်းပြောတာများတယ်ဆိုတော့အဲ့လိုစာဖတ်တော့ကကြတော့သူကညီမစာဥဲနေပေါ့အဲတကယ်တကယ်လဲဟို rehearsal လဲလုပ်လဲလုပ်လဲမွတ်ထွန်းနေပြီးတော့လုံးဝတယောက်ဆောင်ပြလိုက်တာကိုတော့ကိုလိုင်းတော့ကိုမေ့ပါအဲ့လိုဟဲ့ဆိုပြီးတော့အဲ့လိုပြောပါအဲကျွန်တော်မစခင်တာဟုတ်တယ်ကြော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရင်ကတည်းကတော့တည်နေရတယ်ဒါပေမဲ့ကြောင်ညာမှာပို့ပြီးတော့ခင်ကြောင်ညာမှာခင်သွားပြီးတော့မှဒါပေါ့အဲ့ကြမှာတကယ်ချင်းဖြစ်သွားတယ်ပေါ့ဟုတ်ပါတော့ no I mean အမရတော့အရင်အဲခင်မကောင်းတယ်ရီရတယ်အဓိကရီရပြီးတော့အဲညင်လဲညင်တယ်လို့တခါပြောလဲပြောတယ်လို့ဆိုတော့ဇုံသွားတာဒွန်တွဲပြောလေညင်ရော
အညင်ရောအဲ့လိုရောအဲ့လိုမျိုးခင်းရတူနေလဲဆိုအဲ့လိုယူဟာအဲ့အဲ့လိုမျိုးဟာတိုင်းလည်းပြောတယ်မှာဟုတ်သူက talented အရင်ဖြစ်တယ်လို့ထင်တယ်တော် music ပိုင်းရောတေးဥဆောင်ပိုင်းရောအောက်ကလည်းကတ်တက်သေးရယ်ဆိုတော့တော်တော်ပတ်စုံတော်ရယ်ပေါ့နော်အမြင်လိုက်ရမယ်ဆိုတော့ကျွန်တော်ကတော့ကျောင်းပိုင်းကတော့အရင်ကတော့ခက်ခဲတဲ့ဟို development ပေါ့နော် emerald ကျတော့တော်ကျတော့လုံးဝအငြိမ်ပေါ့အငြိမ်မြန်မာလုံးဝမြန်မာဆက်နေပဲဘွဲ့မြန်မာဆက်ပဲဝေးပြီးမှလုံးဝအဲ့လိုတည်ငင်တဲ့ company တယောက်ပေါ့နော်ဆွဲရှင်ကြတော့အဲ့အားလေးတော့ကျွန်တော်တမြင်ချင်းတည်ရှင်တယ်ပေါ့နော်ဘယ်လိုဖြစ်မလဲပေါ့ emerald မြန်မာကိုယ့်ကိုကားရတယ်အရင်လှုပ်တာဆိုဥပမာနော် Facebook မှာမြင်နေကြပုံနဲ့အဓိကကိုသိရလေ Facebook မှာမြင်နေကြပုံနဲ့ဒီဇာကားတဲ့ပုံတော့ပြောင်းလိုက်ရှင်လုံးဝမြန်မာ WhatsApp outfit နဲ့တင်မှာရုံးတူလေးပေါ့အဲ့အဲ့လိုမျိုးတဖြစ်ရှင်မှားပြောင်းကျွန်တော်အဲ့လိုမျိုးတော့သူများတော့အဲ့လိုဆွဲမခေါ် sorry မတင်မေးတော့ဘူးပေါ့နော်ဒါပေမဲ့ဟိုဟိုနေ့ကလို့ပေါ့ဒီပဲလုံးတင်နေတဲ့အတခုဆိုလို့ရှိရင်တော့ကျွန်တော်လည်းလိုမျိုးနော်ဆရာလို့တော့မဟုတ်ဘူးအကြံဒီပါဟိုပေးရပါတော့ရိုက်နေနေပေါ့ဟုတ်ဒီမှာအဲ့လိုတော့ဘယ်လိုညောမရှိဒါပေမဲ့ဟိုတခုရှိတာတော့တူလဲပါဆိုတော့ဘယ်လိုဟုတ်လဲစကားရဲမှာစိတ်ဖြစ်စီမှုအရင်မများတော့ဘောနော်အဲတယောက်ခဲလည်းမဖြစ်တော့ဘူးနောက်ပြီးတော့ဟိုလိလာနေတဲ့အချိန်လဲဟိုအတူတူပဲကြက်ကြတာဆိုတော့ဟိုဖောက်ဘူပါနဲ့ပြောစရာကောင်းပါတယ်ကျွန်တော်တော့ပြောပါတယ်ဘာလို့လဲဆိုတော့သူ့ရဲ့ဒီပထမဆုံးဇာကားရဲ့ first experience ကကျွန်တော်တို့တကယ်ချင်းနေဟုတ်စုတယ်မှာပဲဆိုတော့ပြောစရာကောင်းပါတယ်ကျွန်တော်ဟိုနေ့ပြောနေတာဘာလို့အဲအားလို့ဇာကားရဲ့ဒါဆွဲရနော်လို့ဇာကားရဲ့ feeling အရင်ဆွဲတယ်လို့တင်ပါ shooting သွားတကယ်အပြန်လို့ရှိရင်စိတ်ကြီးလေအဲ့လိုမျိုးလေဆွဲတယ်လို့ပြောပြနေတာနောက်ပိုင်းကျလို့ရှိရင်သူမင်းသမီးပဲလို့ရှင်တော့မျိုးတို့လည်းသိဆောင်တာပါလေဟုတ်တယ်ဝါသနာတော့ပါဒါပေမဲ့အဲ့လိုကိုလုံနိုင်မလုံနိုင်ရတော့ဒီစကားကိုမှကြည့်ရမှာပေါ့နော်ပြိတ္တတွေရောကိုကိုယ်တိုင်ရောသိရမှာပေါ့ကိုရဲ့အချင်းလုံနိုင်ချင်ပါလေကိုယူမိတယ်ဘာလို့လဲဆိုတော့ကျွန်စွမ်းတာပြောလို့တော့အခုကအကုန်လုံးအဆူရတုတ်ဆောင်နေအကုန်လုံးပေါင်းပြီးမှလွတ်လွတ်ကြရတယ်ဟုတ်တယ်မလို့အဲ့လိုမျိုးစုံမှုဆိုရလည်းမလွယ်ဘူးလေစီလုံးလုံးလေးဖြစ်ဟုတ်တယ်ဟုတ်ဟိုဘယ်လိုခေါ်မလဲ connection လည်းပိုရှိပါဘောနော်ဒီ chemical ရော chemistry ရောအကုန်မိရပါဘောနော်အဓိကကတော့အဲ့ဟိုကိုဝါသနာပါတဲ့တုတ်ဆောင်လေးလောက်ရတယ်ရှင်းလဲဆိုရတယ်တူတနေရာထဲမှာလည်းအကုန်လုံးလောက်ရတယ်ဆိုတော့မန်တော်တော်တော်လောက်ဟုတ်တယ်တော်တော်ပြောတယ်အကုန်လုံးဝတ်တာဘောဟုတ်တယ်လောက်တာအောင်မှဒီ environment လေးထဲမှာဟုတ်တယ်တငယ်ချင်းတွေလည်းဖြစ်တယ်ဟုတ်တယ်အဲ့လိုပြောစရာလေးပေါ့ဒီ series ကတော့ဟုတ်ကဲ့ပြီးတော့ series ကလည်းအမှန်တမ်းပြောလို့ရှိရင်တော်တော်ဇာလန်လေးကစမ်းပါတယ်စမ်းပါတယ်ပြောလိုက်မဖြေဘူးတော့လေတော်ကြာကိုဖြေလိုက်ဝုန်းဆိုအကုန်လုံးပေါ်မှာတော့ကြည့်တော့ကွာဆိုပြီးအထွက်လာကြရင်အပေးကြပါအောင်မမြင်ဘူးနော်အခုမှဒါမြန်မာလိုဟုတ်တယ်ဆိုတော့ I think it's like Facebook မှာတော့မြန်မာ WhatsApp လေးနဲ့တင်တာတော့မြင်မှမြင်မှုလဲပေါ့နော်အပြင်မှာမြင်တော့ဒါပထမဆုံးထင်တယ်ခုနကတော့ပြောပါမစိုးပါဘူးလေကြည့်ကောင်းအဲဆန္ဒသူပြောနေအော်လို့တားရဲလို့ကျောင်းလိုက်လို့ပြောလိုက်ပါ။ဟာ။ဟောဘော။ဗါလဲဟိုဇညာတခုရှိပါတယ်။အရင်ပန်း။အော်။ဟုတ်တယ်။ဇညာနဲ့မှာတခုပါပါဗါလဲ။ရင်းရင်းလေးယူတဲ့အရင်ပန်းလား။ဟော။ယူခဲ့ရင်မလား။ယူတော့မယူပါဘူးဇက်ကိုင်။အလားလားပါတယ်မအမရာရေပေါ့။အဲဒါလေးပါပဲ။ဒီဇက်ကားလေးကြည့်ရမယ်ဆိုရင်တော့အရင် refreshing ဖြစ်ရမယ်လို့တော့ထင်ပါတယ်ကြည့်ရတဲ့သူတွေရောအမရာတို့အတွက်ပေါ့ဗောနော်။တယောက်ဆောင်တဲ့သူတွေကလည်းတယောက်ဆောင်နေကြမဟုတ်တဲ့သူတွေပြီးတော့ဇလန်ကအစအရင်ဆမ်းပြီးတော့ဒီလိုကားမျိုးတစ်ခါမှမရှိသေးဘူးပြီးတော့ဒီ music နဲ့ချိတ်ဆက်ထားတာတွေဖြစ်တဲ့အတွက် music ချိတ်ဆက်ထားတယ်ချိတ်ဆက်ပြီးတော့အဲ့လိုဟိုဟာဒီထဲမှာတယောက်ဆောင်တဲ့သူပဲဆိုတာဆိုထားတာဆိုတော့လေဟုတ်ဟိုတော်တော်လေးဆမ်းပြီးတော့ interesting ဖြစ်တဲ့ကားတွေဖြစ်မှာတော့ထင်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ music ကားဆိုလို့ရှိရင်လက်ချိုးကြီးလို့ရရပါနော်ဒီချိုးရရတော့ကျွန်တော်ဒီ music ကားလေးလေးဖြစ်တယ်ပြီးတော့အဲ့ဒါမှာမော်လည်းပါတယ်တရေလည်းပါတယ်အဆုံးပါနော်ဟုတ်တယ်တရေပါတယ်ပါ comedy ပါတယ် like like rom com ပါပါ romantic comedy လေးပါလေးလဲအပပါသေးတယ်ပြီးတော့ဒီတရေ horror လေးလည်းနည်းနည်းပါတယ်အကုန်လုံးပေါ့ဆိုတော့ရသအဆုံးပါတယ်တို့ကြောင့်မလို့ပြည့်တက်လဲတော်တော်သဘောကျမယ်လို့ကျွန်တော်ယူကြည့်ပါဟုတ်ကဲ့ပထမအဆုံးနည်းနည်းကျွန်တော်တို့မကြည့်အောင်ပဲမကြည့်အောင်နောက်တော့မကြည့်အောင်ဟုတ်အဲ့တော့မသိသေးဘူးရိုက်ကွင်းပေါ်ရောက်ရင်လည်းဘယ်လိုနေရမလဲမသိဘူးအဲ့လိုနော်နော် maybe I'll do this a little bit. အခုလောလောဆယ်အထိကတော့အဆင်ပြေနေရပေါ့ဟိုချစ်တာကြိုက်တာဆိုရင်မင်းကလိုက်တာကိုကအဲ့လိုခြေရတာနည်းနည်းပြင်းရဆိုတော့ကမလေးကတော့လုံးဝတည်ငြိမ်တဲ့မိန်းကလေးတယောက်ပေါ့နော်အပြင်းလို့မဟုတ်တည်ငြိမ်တဲ့ဟောပေါ့ချစ်တာအပြင်းလို့ sorry တည်ငြိမ်တဲ့မိန်းကလေးတယောက်ဆိုတော့ तू ကအရင်တော့ဘယ်လိုမှအကောင်လို့ပြန်ကြိုက်တယ်အဲ့လိုတော့မရှိဘူးရှိဟာ तू ခြေနေရများရဟုတ်တယ်ဟုတ်တယ်အဲ့အဲ့လိုမျိုးဆိုနည်းနည်းမခက်ခဲဘူးပေါ့အကဲတအားချစ်ကြရမယ်ဆိုရင်တော့တစ်ချက်ပို့ပြီးခက်ခဲမယ်ဟုတ်ဒါပေမဲ့နောက်ပိုင်းတွေကအေးပါနောက်ပိုင်းတွေကချစ်ကြရမှာပေါ့နော်
ยังรู้อะไรไม่เปล่ายังรู้อะไรไม่เปล่าเราพูดถึงแต่ไม่เปล่าเราเลยไม่อยากอยู่เนาะสร้างชีวิตจ้าสร้างชีวิตจ้า